ချက်ချက်လေးသူ့ကိုလေးဟဲ့ဒါဗလျာနေရတယ်မှာခနေရအားလုံးမိသားစုကြီးရဘူကိုရဟုတ်ဩဒီတော့ဟိုရက်ကလာခုလိုက်လိုက်ပြီးတယ်ဒီဆန်လေးတွေပါလေးလိုက်ပြီးတာတော့ပါလို့ရှိတယ်အဲ့ဒါလေးတွေလည်းစားတယ်ကျေးဇူးတင်ပါတယ်အခုပေးမဲ့လူပဲဖြောနေတာလေကိုရကလေးနဲ့ဘာလို့လဲဆိုတော့အဓိကတော့ဒီ145ပေါ့နော်အမရဲ့ဒီဟိုခိုင်နှွင့်ရေသွေးလေးများခင်ဟာစောက်ရမှာ104ရက်กว่าမှာ104မှာဆိုတော့အမ104မှာဟိုဒီခင်ဟာလဲစောက်မှာဖြစ်တဲ့အတွက်ဒါတဲ့ခါမှာအာဒီပေါ့နော်ဒီဘေးနာပဝင်းချင်းကဒီလိုမျိုးအခြေခံလူလဲစားဒီတော်တော်များရေပေါ့နော်များရဲ့ခါကျအမခင်ဟာစောက်ဖို့အတွက်ဒီကကုညီပေးရည်လဲအများကြီးရှိပါတယ်ဆီမနေပန်းအိမ်တို့ဟလားနောက်ပြီးတော့ဒီမှာတိုင်းသေးတာတော်တော်ကိုစလဲအော်ဒီပေါ့နော်သူတို့ကလည်းအများကြီးကူညီရတဲ့ခါကျတော့အသူတို့နဲ့လည်းစကားပြောရင်းနဲ့ဒီဘက်မှာလည်းလှူဖို့တွေရှိတယ်။အင်ဂျီလေးတွေလိုက်ပြရတဲ့ခါမှာအရန်ဟိုဟိုတော်တော်လေးအဆင်ပြေတဲ့အိမ်တွေအများကြီးတွေ့ရတယ်ပေါ့နော်။အဲ့ဒါနဲ့မတို့လှူမယ်ဆိုပြီးတော့အလှူတစ်ခုကိုလုပ်မယ်ဆိုပြီးပေါင်းပြီးတော့ဒီပြည့်လိုက်တယ်။ဘာဘယ်နှမျိုးလောက်ဖြစ်မလဲသူတို့ကညောင်းတော့တမျိုး2မျိုး3မျိိုး5မျိုး6မျိုး7မျိုး8မျိိုး9မျိိုး10မျိုးအဲ့တော့သူ2400ဆိုတာ1400ဒါပေမဲ့အမားတို့ကခွဲထူမှရမှာပေါ့တရက်ထက်2400မရအောင်မရတဲ့အခါကျဒီနေ့400လှူမယ်နောက်တစ်ပတ်ခါကျရင်400လှူမယ်ဟိုလွတ်တော်ကိုယ်စားလှယ်ရီးတို့ဘက်ကနေပြီးတော့လည်းလှူရှင်တွေကနေပြီးတော့ဆန်ပစ္စည်းတွေလှူကြတာပေါ့နော်အမားတို့ဆိုလည်းအမားဘက်ကအတိုင်းဝမ်းနေပြီးတော့ပစ္စည်းတွေလှူကြတယ်အဲအလုံငွေကနေဝယ်တာတဲ့အမတို့ပစ္စည်းတွေပေါ့နော်အခုဆိုရင်ပွင့်အခုကုမ္ပဏီမှာဆိုရင်ပွင့်ပြူပါတယ်ဟိုဒီဟိုမာသာချိုက်ကစီတွေပါတယ်နောက်ကကြတော့လက်ပွင့်စားတွေပါတယ်အဲတင်းတင်းမွေအဲ့လိုမျိုးကုမ္ပဏီတွေကနေမအောင်လာပြီးတော့လုပ်ပေးတဲ့အဲရှယ်ချန်တဲ့ဟာကြတော့တို့ပေါ့အမတို့အကုန်လုံးပေါင်းပြီးတော့ဆွေးဆက်ဆက်ကြရစီကြတာပထမနေ့ရတော့တင်ပါလားဒီမနေ့ကဒီနေ့မနေ့ကတော့104ရယ်105ရယ်ရက်ွက်ရက်ွက်ပေါ့နော်အဲရက်ွက်တွေတော့ကြီးထားတယ်ရတာပဲထုတ်တာဟုတ်ဒါစားဒါတော့စားတော့ခေါက်ဆွဲကြောက်နေပါလေအစံလေးပေါ့ဆန်လေးကတော့မတော်ကတော့ဘယ်လိုမျိုးပေါ့လိုက်စုရတဲ့အတွက်ကြောင့်လို့ဆန်8တွေလှူတဲ့သူတွေကလည်းမတော်ပြန်ပြီးတော့ဖွဲရတာပေါ့တိတ်အောင်ဆန်တပီပေါ့နော်ဆန်တပီပေါ့ဟုတ်ပါတော့ဟုတ်ကဲ့နောက်နေ့အတွက်2000လေးတန်းလေးလုံးဆိုလို့ရှိရင်အချပ်ပန်းပါမယ်နေနေတော့ဖွဲပြီးတော့လှူရမှာပေါ့လေဟုတ်ပါပြီလို့ရမှာဆိုတော့ဒီနေ့တော့အမတို့400လောက်မှန်းထားတယ်။မှန်းထားပြီးတော့မှနောက်ထပ်အဖြစ်ရဲ့တက်တော်နန်းတော့နန်းနော်။ဟုတ်တက်တော်တော့စီလို့ဟောဒီဘက်ကတော့နောက်ပုံစံကြောက်တင်က6တွေပါသေးတယ်။အဲ့ဒါလေးကဒီမှာမထားတော့ဘူး။ဟောပါ။တန်ရှင်းပြန်လို့ရတာပေါ့။ဒီတိမင်္ဂလာကြီးကအမတို့နှုတ်နေကြအဲ့ဒါကြောင့်မချောက်ကုန်တယ်ရလဲမအားလို့လှူလိုက်တယ်ပေါ့နော်အဲ့ဒါလေးပြန်ဆက်ပြီးတော့ဒါကအမတို့အိမ်ငယ်ငယ်ရောက်လိုက်ပြီးတော့ဝင်မှာပေါ့လူစုလူဝေးလည်းမဖြစ်အောင်ဟိုဒီအိမ်တော်စုတစုစာဆိုအိမ်ငယ်ငယ်ရောက်လိုက်ပြီးတော့လိုက်ဝင်မှာပါအမတို့ကတရားကောက်ကိုအင်ဂျီတရားစာမှန်းထားတယ်ဒီတတရားကဆိုတရားပေါ့နော်အဲ့လိုမျိုး4ရက်ကွက်ဆိုတော့ဒီနေ့400စာမှန်းထားပါတယ်ဟုတ်ဟုတ်ပြီအလုံးလုံးပါဒီမှာပြလိုက်ဟုတ်ပြီဟာလာပါဘာမှမကျန်ရောက်ပါဟုတ်ပြီဆက်ပိတ်တာဆက်ပိတ်တာပိတ်ပိတ်တာပိတ်လို့ဆိုင်ဆိုင်ဟုတ်ဒီအရင်တော့လှူတဲ့အလူမျိုးနဲ့အခုလှူတဲ့အလူကတော့မတူဘူးပေါ့အရင်တော့အမအိမ်တော်စုတွေလှူတယ်ပရိုက်တာတွေအများကြီးလှုပ်တဲ့အလူမျိုးမှခန်းစားရတယ်ခန်းစားချက်နဲ့အခုလိုဒီအချိန်မှာတနင်္ဂနွေလုံးအလုပ်တွေရက်ပြီးတော့အစားဝင်တွေအတွက်အဆင်မပြေတဲ့အချိန်မှာလှူရတဲ့ဟာပို့ပြီးတော့ဟိုပိုပီတိဖြစ်တယ်ပေါ့နော်ပြီးတော့အမတို့ပရိုက်တာလှုပ်တယ်ဆိုတာလူမျိုးမျိုးဘာသာမျိုးလှုပ်ရတာဟလာဘယ်သူမျိုးအစင်းရချမ်းဟိုစင်းရတဲ့သူဟိုဘယ်လိုအလုပ်ကင်အဆင်မပြေတဲ့ဒုက္ခရောက်နေတဲ့သူတွေကိုယ်တော့မှဒီအစားဝင်တွေခက်ခဲသူတွေဆိုလို့ရှိရင်အမတို့ကဘယ်သူမျိုးဆိုအမတို့ကကူညီပေးရတယ်အဲ့ခါကျတော့အမတို့ဒီလိုမျိုးလာလှူတဲ့အချိန်မှာဆိုရင်သူများတွေကအာမိသားဟိုခွဲခြားလာပေါ့နော်အမတို့ဆိုမခွဲခြားဘူးဘယ်ဘာသာဘယ်လူမျိုးမဆိုအမတို့ကလှူပေးတယ်ပြီးတဲ့ခါကျတော့အမတို့လှူဖို့အတွက်ကိုလည်းအကူအညီပေးတဲ့သူတွေပေါ့နော်ဟိုအားလုံးလက်ကမ်းကြိုးဆိုပါရရှင်ဟုတ်
哎妈呀！昨天几点嘛？还要早起。你先看这里，对不咯？阿老妹的，谁在没家呢？喏，谁在没家呢？偏偏奶奶身边的嘛，比较高一点的，偏偏比较多的亲戚，我是包满咱家米来办奶茶。哎，包。他说，他那边在几个买？哦。谁不刚去办的买呢？谁在没家呢？妈，你你别起来嘛！不不留住这个地方。好，地面妈，你们家过地嘞，噶在湖北不？喏，是咯，妈，地面里嘛，妈地家妈妹妹一样的，比如下边啥了？好，妈都听了才不比如，都还要你来对呀嘞，不喏？妈都来妈妈对呀嘞，给我，那你老妈你啥的，都来对呀？妈都他俩嘛表来地里家来家的嘛，他们这个这个不话嘞，我欢迎来嘞，看家咯。不比都看样的呀，对呀，回答组也一样的，咱妈也没搞那多的事的，是吧？老没事了嘞，看下喽，回答组看啥物事，啥子也没事的，对呀，对啦，看下喽，不比谁没搞屁呀吧？然后马路了，不然一家都在在江路，他都哦，都在看嘛，苦了没有办法，马路外面没有哦，人家的下边嘞，马路路嘞偏偏不在过，外面没有工业别家嘞，底下路基的办法，都做没得嘞，接触人家一点嘛嘞，是吧？路路在说，马路不算细比较，他路路了没有？妈妈等一下，人家细路，反正人家走路还蛮那么丢嘞，苦了没有？他在屋里呢，在那个家里呢，这样，他们工业别家嘞，接触点嘛嘞，是吧？就是没有路嘞丢嘞，老车嘞。路边家房，我都买配套就买了些哈。过来过年，过年过年，知道知道呗。这边吧，对呢。